တိုင်းမှာမျောမှန်းချက်အိမ်မက်များရှိခဲ့ကြပါလေ။အဲ့ဒီအိမ်မက်တွေကိုစိတ်ချယုံကြည်ရတဲ့ AR ဘာနဲ့မိဖက်လို့အကောင့်ထေပေါ်ကြတဲ့အခါအောင်မြင်ပျော်ရွှင်တဲ့ဘဝများကိုပိုင်ဆိုင်ကြရပါလေ။စိတ်ချယုံကြည် AR ဝတီအမေရိကန်သမ္မတဘာရက်အိုဘားမားဟာသူ့ရဲ့ဒုတိယမြောက်မြန်မာပြည်ခီးစဉ်ဖြစ်အာဆီယံနဲ့အရှေ့အာရှထိပ်သီးအစည်းအဝေးတွေကိုတက်ရောက်ဖို့နိုဝင်ဘာ12ရက်နေ့ည9:45မိနစ်မှာနေပြည်တော်ကိုရောက်လာခဲ့ပါတယ်။မြန်မာပြည်ခီးစဉ်အတွင်းဘသူတွေနဲ့တွေ့ပြီးဘယ်ကိုသွားမှာလဲ။မြန်မာပြည်ဒီမိုကရေစီပြုပြင်ပြောင်းလဲရေးဟာရှေ့ကြမှာဖြစ်ပြီးအသွင်ကူးပြောင်းရေးအတွက်လိုအပ်တာတွေကူညီဖို့မြန်မာအစိုးရကိုပြော့ပြော့ပြောင်းပြောင်းဖိအားပေးဖို့ရှိနေပုံရတဲ့အမေရိကန်သမ္မတဟာနေပြည်တော်လေဆိပ်ကနေအာဆီယံအစည်းအဝေးတွေကျင်းပနေတဲ့အပြည်ပြည်ဆိုင်ရာကွန်ဗင်းရှင်းစင်တာတစ်ကိုရောက်လာခဲ့ပါတယ်။သမ္မတအိုဘားမားဟာနိုဝင်ဘာ13ရက်နေ့အရှေ့အာရှထိပ်သီးဆွေးနွေးပွဲအာဆီယံအမေရိကန်ဆွေးနွေးပွဲတွေကိုတက်ရောက်ပြီးမြန်မာသမ္မတဦးသိန်းစိန်အပါအဝင်အစိုးရအဖွဲ့ဝင်တွေနဲ့တွေ့ဆုံဖို့ရှိနေပါတယ်။နိုဝင်ဘာ14ရက်နေ့မှာတော့ရန်ကုန်မြို့ကိုခီးစက်မှာဖြစ်ပြီးမြန်မာဒီမိုကရေစီခေါင်းဆောင်ဒေါအောင်ဆန်းစုကြည်နဲ့တွေ့ဆုံမှာဖြစ်ပါတယ်။ရန်ကုန်မြို့ကိုရောက်လာမဲ့သမ္မတအိုဘားမားဟာရန်ကုန်တက္ကသိုလ်စင်ရတုမှာကျောင်းသားလူငယ်တွေနဲ့တွေ့ဆုံပြီးမိန်ကွန်းပြောဖို့ရှိတဲ့အပြင်ဗြိတိရှကိုလိုနီအဆောက်အအုံဟောင်းတစ်ခုဖြစ်ပြီးလွတ်လပ်ရေးပြီးသူကကြီးဗိုလ်ချုပ်အောင်ဆန်းနဲ့အာဇာနည်ခေါင်းဆောင်ကြီးတွေကြာဆုံးခဲ့တဲ့အတွင်းဝင်ရုံးကိုသွားရောက်လဲပတ်ဖို့ရှိနေပါတယ်။အမေရိကန်သမ္မတရဲ့ဒုတိယမြောက်ခရီးစဉ်ကြောင့်နေပြည်တော်နဲ့ရန်ကုန်မြို့မှာလုံခြုံရေးတွေတင်းတင်းကြပ်ကြပ်ချထားပါတယ်။